1360ခုဝါကောင်းလမ်းကြီးကျော်ရှိရဲ့ငါရဲ့ခုလ2008ခုဘုဒ္ဓမြေဓမ္မရာဇာကမထမ်းကြောင့်တရောရှိဝါရပ်ွယ်ရှင်မင်းဝါငါလမ်းကြောင့်တဲ့သူဘုံနေတန်စင်ကျင်းပါပြုလုပ်တော်နာနဲ့ပိုင်တရားဝဲဒီနေ့သူဘုံနေမှာအာလမရာပြန်တရားမယ်တရားလူသားကြောင့်တော်သူစေပေါင်းတို့နေသောအာရတာတာဖြင့်ဆက်ကလူတန်းရတဲ့လူရှင်များကတော့ကျင်းနာမယ်ကျင်းနာမယ်အာဒုက္ခရပွဲကဝေဒနာသူဖခင်ကြီးသုံးမြင့်စင်အာယေဇုပြီးတော့မိခင်ကြီးဒေါ်နေချီအာမှုထပြီးဒါကိုကြည်မှန်တိမာဆူဆူတွေမိသားစုကလည်းပြီးတော့ဓမ္မယောဂီသူအစဉ်တို့နေသောအာရဒါနဖြင့်ဆက်ကလူတန်းကြပါဖြစ်ပါလေနေသောအာရတထစာဒါနဖြင့်လူတန်းကြတဲ့မိသားစုတို့ကိုအမှုပြုပြီးတော့အာလောကဥပုသေတ္တဓမ္မပတ္တလဝတ်မိန်တကတတိဝတ္ထုကိုအခြေခံပြီးတော့တရားဓမ္မဟောကြားပြောကြရအောင်အနာတရားမောမီတရားပိုင်းရှင်ပြတ်တော်ဘုရားများစွာဘုရားကိုယောတိစွာရှင်ခေါ်ကတော်လိုက်ကြရအောင်ဘုရားသဗ္ဗကဓမ္မသောဘဂဝါဓမ္မတယဓမ္မပိသတိဓမ္မသောဘဂဝါဓမ္မတယဓမ္မပိသတိဒေနသောဘဂဝါတရဏယဓမ္မပိသတိပရိနိဗ္ဗာန်တောသောဘဂဝါသောဘဂဝါဗုဒ္ဓဘာသာဝင်သူတော်ရှင်အပေါင်းတို့ယေဂောဝေစိတ္တယာဖြစ်တော်မူသောတို့ဘုရားရှင်ကိုယ်တော်ကသည်ဗုဒ္ဓသစ္စာလေးတန်ရမံကိုကိုရောတိုင်းသိရတော်မူသည်ဖြစ်ရန်ဗုဒ္ဓယသတ္တဝါဓမ္မသစ္စာလေးတန်တရားမှာကောနေတိတိသတ္တဝါအမြတ်ချမ်းသာ بوا စေဖို့ကောင်းစွာမသွေးဟောကြားတော်မူသက်ပါလေ။သောဘဂဝါအရဟံတသုတယပုဂ္ဂိုလ်ဒုနမမြတ်တော်အစ္စနောက်တော့လက်စွာဘယံချံသည်ဒန္တာကိလေသာဉ္စီကိုရတိုင်းကင်းစင်ဝိပြီးတော့ရင်ကျင်းတော်မူပြီးဒီဖြစ်ရာဓမ္မတယသတ္တဝါအမြာသတ္တတို့ဘွားရင်ကြည်သွားပါစေခြင်းဂျုမာဓမ္မယေကြည်စေယံတရားကောင်းတရားမှာဟောဒေတေတိကရုဏာရှိဓမ္မတဘွားဟော
Now the Dana Yahweh and Enna Liva, yes, in Corona Chiga. Alumina Pogole, Sima Dana, now the Alumina Pogole, Sima, Luna Pogole, Sima, Yahu. Daya Luna Pogole, Sima Dana, now the Alumina Pogole, Sima, you will want to receive who so you let me get another atom of your mind. ลูกวันที่สีแลสีอ่ะแม่อนุเปเนี่ยปกโยลูกาปกโยลูกวันวันอยู่ชื่อแม่ลูกเจนเนี่ยสิลูกเจนเนี่ยเสรนาสรตยาแลชื่อมากานะเดโมทําจอมเป็นอะไรโดยเจตสงฆ์สวยอยู่อยู่เป็นลูกว่าสิทธิ์เหมือนซ้ําสว่าลูกว่า โกไดโกจะตาหัตติกะเจ้าตุวะตะไกอิจุโยมจีปิรดีทานะกะโอเวทานะระนาเวทานะระเตเวทานะระทุกขะโมตังระเวทานะจุโลอองลงเตทานะจุโลเสนายิเมโลยอมจีได้ญาณอุสิเกตุวะดาจิยะไตปิรพอญะเตทานะไตปิสงเตทานะกัมโมตะโกเจตวะปิ อะไรเองาเลวาเลปิสงอาลุนันเนปะโพติมังระวะมายุงโชปิสิโพปิรมอมญะเตอะสะสะมอมญะเตอะโหอะเตมอมญะเตยิอะตมะสาเตตะละเตปิสงสงกัมมะมะยะสิปิรมิมิยะปิตันสุอะโพมาเลเปออสะญะเมเตดีโลเองาเตเน มองมองญาณเนี่ยมันจะอยู่บ่สวยยังปิสิพอเป็นอมอญาณมองมองญาณเนี่ยบ่มาสร้างเจ็บบ่มาใจกูแท้อวกกองเนี่ยบ่มาใจกูอสร้างกองเนี่ยบ่มาใจกูสีเสียงยังอกองสร้างได้ก็เลยมาใจกูโกมีตาสุบ่มาแล้วอสามัญญังกูสุดะญาณเจ็บเนี่ยอยู่เนี่ยด้วยไปก็อยู่ไปดีโนอัตตะโลจุ ญาณเจเนอโจเนด้วยอโจมะเปยอ๋อเจเนตันตันเนตุยะเมดีตานานะปัตตะมิโนปะยะเสกรณะจิกาสิโกจีอุทิหะโกพะยานะสวากะสิโกจีอุทิหะเมชะโดดาละเยเลเมอโจเลนิตาตระอิอโจตะญูโก ไม่จัดว่าโมเกียนได้เลยบ่งโนสนันตะเปยโหติปะนะโมดานะกามโหอยู่ในปกโกลุญญาสวากะเจ็ดเด้เจ็ดจะได้แข็งจะได้นอกจากนั้นอยู่ในปกโกอะเปยะทวาทวาเปอะสีวิโกเป็นเต็ดๆยงยงชวนชวนน่ะ แต่ไหนแต่ตัวไหนแต่ละหน้าป่วยเล่นเด้นอกจากนี้แต่ในสิ่งที่เราเจอจากเด็กตัวเราเองก็ดานะดูดันเด็กบางคนยังทำบางคนลายเอาไปโดยเช่นกันจ้าเด้อันดูการบุกเดียมองยันเด็กสมมาโอวาลาสกัดเด็กหน้าทันใจเด้อ ดานะจุเดปุพพเยกงตะเดกองเดกงตะเดหาอยัตตกาปัญญะไปโดจ่อจ้าเดโซเดอจุเลญูโกแลเมยดานะไปเซปุพพเตติบวากะเตยะนัตติโกยอกเดโซเดตะมะลงบวะเนปัตตะปิโดยาชีเดอจุเตยะตะบาโกแลเมพะยามะสวา ไม่จัดหมดเลยดาจองดานะสระอลองอยู่ได้แต่ตะยาอยู่ได้แต่ตะยาอยู่ก้องแต่ตะยาอจุไม่ยุบสิ่งแต่ตะยาเด้ดานะจองตังตระบวบบวบมาชันตาเลยโลภตะยาจองมีสริยะตะยาจองตังตระบวบมาหมดสิ้นเด้ดุขะเจ็ดเด้
ဒီတဲ့ကြီးရဲ့အိမ်နောက်ဘက်အိမ်နောက်ဘက်မှာအကျဲကြီးအိမ်ချံဝင်းအတွက်မှာဆင်လောက်ကြီးတဲ့မြင်းလောက်ကြီးတဲ့နွားဥသမာလောက်ကြီးတဲ့ရွှေစိတ်ယုံကြီးတဲ့မြေကြီးကဖွဲ့ထွက်ဖွဲ့ထွက်ပြီးတော့မိုးပေါက်တယ်လို့မိုးပေါက်ပြီးတော့တခါတည်းနဲ့ကြောကုန်းချင်းထိပြီးတော့ဝိပ္ပရှင်ချင်းထိပြီးတော့တခါစိတ်ယုံကြီးရဲ့ပေါက်နေတယ်ပြီးတော့ဆိုတယ် ဒါသူတို့ရဲ့ကုသိုလ်ကြောင့်ပါပဲအဲ့ဒီစေယုံကြီးတဲ့ပါဇာတဲ့မှာအယောင်ဝဆင်းသောမျိုးရှင်ရဲ့ခြေလုံးကြီးတွေကပိတ်ထားတယ်တဲ့ဒီတော့ထောပတ်တို့စီတို့ပြားတို့တင်လင်းတို့ချင်းစရာပြုတ်စရာအသုံးဆောင်မျိုးစုံရွှေမွေးအဝတ်တွေလိုချင်တဲ့အကောင်လုံးနှိုက်ယူရင်ရတယ် ဒါကြောင့်တတိယကလူတန်းပေးကံတော့မကောင်းတဲ့အောင်ချမ်းသာတော့အဲ့ဒီရွှေစိတ်ယုံကြည်တဲ့ရဲ့ပါဇတဲ့ကခြေတော်ကိုဖဲကဖဲကနဲ့လူကျင်တဲ့မြတ်ပုဂ္ဂိုလ်တွေကိုတရားလုံးတကြုံလုံးကိုစမကောင်ကောင်းအောင်ဒါနတဲ့ပေးကံစော့ကျဲပြီးတော့လူတန်းနေတယ်တတ္တမတယာမိတ္တကသိတိတိပညာရဲ့တတ္တတို့ရှင်ကပါတယာစရဲ့ မိန်တကသိတိတိစိတ်ယုတ်ပိုင်ရှင်တတိကြီးတို့ပညာရေးနာမေကြောကြလူတိထေချာခဲ့ပါပဲအဲ့ဒီသင်္ကစားပြီးတော့ရွှေစိတ်ယုတ်ကြီးပိုင်ရှင်တတိကြီးဆိုပြီးတော့နာမေထေချာသွားတယ်ဒီလိုတက္ကရာဆရာဖွင့်ကြပါတယ်ဒီလိုသူရဲ့ရှင်းသူကဘာလဲလို့ရှင်းသူတို့ကိုပြန်လဲပြီးတော့ ဒေသတိကြီးကဝိပ္ပတိဝေယျရှင်ကိုရောင်မြတ်ကြီးလက်ထက်ကအဝရောဇာလို့နာမည်ရတဲ့တတိကြီးတူရဲ့တူဖြစ်ခဲ့တယ်တဲ့သူ့ဦးလေးနာမည်ကလည်းဒီအဝရောဇာပါပဲတဲ့ဒီတော့သူ့ဦးလေးကဝိပ္ပတိဝေယျရှင်ကိုရောင်မြတ်ကြီးတရင်သုံးဖို့အတွက်ဂန္ဓာဂုတိတိုက်ဆောက်ပြီးတော့လှူပါတယ် အသလောကနာသူတွေနိုင်ဆောင်ပြီလူရဲ့ကမ္မလို့သူကလည်းမာတုလာဥပ္ပဘိသေယဝကရောမာတိမာတုလာဥဥလီဥပ္ပဘိဇေနောတို့၌ရောက်တယ်ဝအတူတူပဲကရောမာဆောက်လို့ပြီတော့လူကြဆိုကျွန်တော်နဲ့ပေါင်းပြီးတော့လူပြအောင်လေလို့သူကဥလေးရှင်မှာအခွင့်တောင်း ဒေရဟုလေကအဟံအေဂျီဟိပန္တိအသဒရဏံကတဝေကကောဝကရိတ္တာမိတိအဟံသာကတော့ဘေအေဂျီဟိတ္တဇံသောပုဂ္ဂိုလ်နိမတ္တိအတုတကောအသဒရဏံကတဝမယောပ္ပဇ္ဇပေနေကကောဝတယောက်တည်းပဲကရိတ္တာမိလူတံဆောက်လောက်ပါဘေအေတိဟိသောဝဇ္ဇပြန်ပြောပြပါတဲ့ ငါကတော့သူများနဲ့မပေါင်းချင်ဘူးကွာတယောက်တည်းပဲဒီလိုပြောတယ်ဒီတော့သူကစဉ်းစားတယ်ကုလေကဘုကွယ်မပေတော့ငါဘာလို့ရမလဲငါလူကျင်လိုက်တာလူကျင်တဲ့စေတနာလူလိုတဲ့သရတရားတွေတပွားပွားစိတ်ထဲမှာပေါ်ပေါက်ပေါက်ပေါက်နေတဲ့အတွက်ကြောင့်သူကစဉ်းစားတော့ ကုံစရတလနာမလတ်တော်ဝတ္တတိစိန်တဲ့တော်ဝါတဲ့ကုံစရတလနာမှာရွှေစရကြီးတစားပေါ်လတ်တော်ဆောက်လို့လူတန်းကိုရအတွက်ဝတ္တတိသင်တော်တဲ့မောက်ပါလာဣတိဤတို့စိန်တဲ့တော်ကိုစိန်တဲ့ကိုတွေးပြီးတော့ကြံပြီးတော့ငါကတော့ဖြင့်ဒီကန္တကုတိတိုက်ကြီးရဲ့ရှေ့မှာမြေခွဲလက်ရှိနေတဲ့ ရွှေစရာကြီးတဲ့ဆောင်ဆောက်ပြီးဘုရားရှင်ကိုပူဇော်မှတောင်းမယ်လို့တခါတည်းနဲ့အဲ့ဒါစိတ်ကူးအကျဉ်းစီတိုင်သူကဘုရားသာစွာကိုရှောက်ကြပြီးတော့မြေခွက်ကိုတန်းပြီးတော့သိဝါစသည်အားလုံးစုစည်းပြီးတော့ရွှေပြားစီတဲ့တိုင်ငွေပြားစီတဲ့တိုင် ဗဒံညာစီတဲ့တိုင်းရတနာပရမသုစီတဲ့တိုင်းစီကျေတတ်တဲ့တိုင်းနဲ့တကားတဲ့တိုင်းထုံရောက်တိုင်းများကိုအတင်းပေါင်းတွေကိုလည်းရွှေပြားတဲ့ဖတ်စီလို့တဲ့
Not a gambogam jata, they will never share it to be gambata to Davido. She is a yet the sound and that will be that goes in and some of it will do that day. Adi. Do ye trees a yaya alema leve? Jedana manda in the food, Vita, where we got some of that day, the Adi Jedana manda in that up. Payasin Kuranga, they are home with her. Dhammatana palinomya thabu de. Adi alema wabira zanglata dhammantaya. Adhema ve. Payabramya jitaya homo palinomya kutale. Adi palaya chile jam avaleve. Swindi adi bire. Swin seyuki re. Vedam katale. Adi palinole chwinji mweji dene. Lwambido, the Kalina Padamya Devi, Balele Divi, Ramala, said it. Balele, Nam, the devil, ever. Santa Guna, Bathan, and you know, we don't have it. Other Sansan, Jay, you know, we don't have the Kalina. Lugdanda, the Divi, Mandaya. Papa, Lema, Lema, Shwe Seyoji, Gadahan, Chow Kong, Tulo, we were tired. Do ye, Kona, Sayako, Tate, Ria, Ligabo, Payajakora, Lady, Shiro, Tansin, Simon, Ria, the Sandy, Malema, Shwe Seyoji, Nakao, other Jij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 , Salo, be not a jada, do ye, is a child, women. Yahanda, a child man, shit, thank you. Payaja, Guranga, Jinja, Guru, Pimpa, Guru, Lila, Chi, Dana, Kamu, Jinja, Guru, Dante. Now, Zoni, is a child, and Lima. A boat that they can also take their peace, you will get some more. Yaswami Aje Guru Nyanji Yenbhagana Dodwe Masam Chepiru Vyaswami Guru Nyanji Yenbhagana Dodwe Pangaro Chepiru Kuzwane Nyanji Yudan Son Chepiru Dana Kamu Piru Yabare Ewa Vipati Koda Kali Pongya Kata Nando Sukho Dewe Tusa Mano Pe Tusa Tantarato Imadami Padangame Paranati Yamaboka Kule Leipade Dua Paranati Leipi Nama Aoti Ewadi Lutnebe Wipadi Bunda Kali Wipadi Vyashe Kuro Nasi Yajnate Dhamma Bonyanga Dua Kudu Kamu Mote Desu Yuga Vita Dato Adi Mua Kasu Dua เดวะนิสสัตตะเตโนตะกะตะปะนะเตสุสะลุเปโนมะนะตะตะระโตอะเตตังบะวะเนมะเจนะวิโตอิมะตะวิปะนะกะเมอิปะนะสะวะจิมะปะระณะติยังปะระณะติเมนิจิโรมะมหาโวกะกุลีติสิองค์สาทั้ง 2 ในบาลีตวัจจนะวิโตปารณติตัจฉีโลนามเมยะเกติโหติเตกะยะปาลิติเยโวิปัตติเตยะสิกรณญาติละธรรมะตัตตะสงฆะนังกังเมวะปิติลีละกังเดโกปิบาวนาเดโกธัมมังวิโตจิตตังเกติตัจฉีอะลองดิบาตะกะบาวะเว Jhakala, Bhavadaku, Paranati Daki, along to Chanda, the chief new Machibido, Paranati, the chief of Nami Yagavale. Adi Paranati, the chief of the Jaima, the name Messi, Mudwabina, with some Kazayana. Lama, Barohi, the Unet, with it. Barohi, the Unet, say, Lakasaya, Boma, the Unet, with it. Duga mire, kain azariya nakanda bodha upadaya tati. Azariya sayak
ပါဒါရေဒါကြည့်ပြပါရဲ့လားဆရာလက်ခတ်တယ်ပါတယ်ညာကြည့်ဖြစ်သလားမေးတယ်ဒီတော့တတိကြီးလက်ခတ်ကြည့်တဲ့အလုပ်ဟာကျွန်တော်တို့ပုံနှံတဲ့အလုပ်ကိုလက်ခတ်မကြည့်ရင်ပုံနှံမှာဘာလို့လဲကြည့်တာပေါ့ဘယ်နဲ့လဲတိုင်းရည်ပြည့်အခြေအနေသိပါရစေဆိုတဲ့ကာကတော့သံတကဘယသိတိတိသိတိဩတတိတိသံတကဘယနံဝသောင်းပါတပိဟံဘဝိတတိဖြစ်ပေါ်လာပါလိမ့်မယ်ငတ်မောပေဆိုင်တယ်လို့ပြောလိုက်ဂတံဘဝိတတိဂတံဘေခာမဘဝိတတိဖြစ်လာပါမလဲဘေခာဖြစ်လာမလဲဣတောတန္တိနံဘဝိသရဏံဣစ္ဆယေနဣတောယခုနေကတိနံဘဝိသရဏံသုံးတေတုဘဝိသရေနဂျောလောသောတေအကမ္မဘဝိတတိဖြစ်လာပါလိမ့်မယ်ဒီနေ့ကတည်းရေပြလိုက်သုံးနေ့လောက်ဆိုရင်ငမ်းမောခေါင်းပါတဲ့ဒိဋ္ဌိအကြည့်ကျဲဖြစ်လာလိမ့်မယ်လို့ဟောလိုက်အတလောဟောလိုက်တဲ့ကာမတရေကြီးကမိမိတို့ကိုမတည်ဘက်ကစဖရာသလောက်ဝယ်နေစပိတိတဲ့2250လောက်ဆောက်လုပ်တယ်အဲ့ဒီစပိတိဒီမှာစပါတယ်မိခဲ့တယ်နောက်တကရာဝယ်ဥစည်ကြီးကြီးတွေကိုဝယ်ပြီးတော့စပါတယ်ကိုတောင်းတယ်နေကြီးမှလည်းပဲတွင်းတူပြီးတော့စပါတယ်ကိုလောင်းတယ်ရှောင်းတဲ့ဇဘာတွေကိုနေပြီးတော့နာယံတယ်မှာလည်းပဲကတ်ခိုက်တယ်တဲ့အန္တရဇဘာတွေသိစီပြီးတော့ဇဘာတွေလူဆောင်တာလောက်တော့တတိယဘာလားဘယ်လိုလုပ်ရမှာဒီအဘောအဘောတွေပြီးရောက်လာတော့တော့စိတ်ကတော့ဘောအန္တရတတိယကစူရင်းစူရင်းနဲ့သုံးနှစ်ကာလတော့ရောက်လာတော့ဇဘာတွေပူဇာသည်နာကြတာတာနဲ့လူတွေကမ်းလိုက်ကြတာကြောက်လိုက်ကြတာတည်လိုက်ကြတာခြေလိုက်ကြတာကိုကြဝဲကြဆိုးကြတိုက်ကြတဲ့တခါတည်းကြီးမကောင်းချုပ်ကောင်းအလုံးစိုးဝတဲ့ကမ်းမတဲ့ဘေးကံကိုလူတွေခါစီပြီးတော့ခံကြတယ်ဒီရတဲ့ဒီမှာလည်းပဲပါရှိတဲ့ပစ္စည်းဥစ္စာရှိတဲ့ဇန်တော်ရဲ့ပေါ်စားရင်တော့ရင်သုံးဆောင်ရင်နောက်ဆုံးဆိုရင်သူရဲ့အလုသမာတဲ့ကိုခေါ်ပြီးတော့မေတ္တာရတန်တယ်မင်းတို့လည်းမမကျွေးမလို့ကျွေးစရာလည်းမရှိတော့ဘူးမင်းတို့လည်းမသင်တော်တဲ့တရားသွားပြီးတော့ဒါကံတတေဝံသင်တို့သင်တို့သင်တော်တဲ့တရားမှာဇီဝတာသွားရောက်ပြီးတော့အသင်ပွင့်ကြစမ်းပါတော့သင်တော်တဲ့တရားသွားပြီးတော့သင်ပွင့်ကြတော့မမတတ်နိုင်တော့ဘူးလို့သူရဲ့အလုံးသမားတွေခေါ်ပြီးအကောင်လုံးပြောတော့မှခဏရင်းလောက်ကြာမှငိုယူပြီးတော့တွားကြတာတဲ့အလုံးသမားတွေကလည်းတတိကိုခင်ကြတယ်ချစ်ကြတယ်။ဘာဖြစ်လို့လဲဆိုတော့အလုံးသမားတွေရဲ့အောက်မဲ့သားတွေပေါ်မှာညာတမှုတရားရှိမှုတွေသိရှိတဲ့အခါကျတော့မိသားစုတို့လည်းဘာကိန်းကြီးကိုလည်းဝမ်းချစ်ကြတာ။ဒီတော့သူလည်းပန်ကတော့ဖြစ်ရင်ဘောဝဘောနောနာမတာတော့ဟောရည်ဧကောဝတယံဧသံမေသောဘုံသောနာမဘုံသောနာမေယတံတံသောအစေကံအလုံးသမားတိဟောဟိဉာဏ်ရိခဲ့ပါသည်အိမ်မာကတော့အလုံးသမားတယုံထဲပဲကြာတော့တယ်အစကယောဘောညာစွာရှိတယ်ယာဘောညာစွာရှိတယ်ဒီအလုံးသမားအကုန်လုံးကိုလက်မခံနိုင်တော့ဘူးဒီတော့သူတို့အိမ်မာငါ့ဘယ်ကြာတော့တယ်တတိယတတိယဘတော်ရဲ့သူသားဇနီးမောင်နှံရဲ့အလုသမာဘုံနာဆိုတဲ့ကြော်တရောက်ရဲ့ငါ့ဥပဲကြံတယ်ဒီတော့မလုံးပြီးအစာတွေစပန်းဆိုင်ကြီးတွေပြတ်တော့သွားတယ်ဆိုတော့တတိယကြီးအိမ်မှာတတိယကတော်ကစပန်းတွေကိုအလုံးကျင်းလိုက်ပေါက်တယ်စုစည်းပြီးတော့နောက်ဆုံးဗိတိပါတေသူအဝသိတမတိကအိနံယန္တရဲ့အောက်ခြေမှာရှင်းနဲ့လိမ့်ပြီးတော့ကတ်ထားတဲ့
စဗ္ဗဟံတေကိုအဲ့ဒီမှာဒုက္ခလေးတွေနဲ့ထိုးဟာထိုးဟာတဲ့ဒရွေကလေးတွေနဲ့ဖြာပြီးတော့အတ္တတွေအကောင်းဆုံးရေစီးပြီးလိုက်ဆုပ်လိုက်တဲ့အခါစံတဇေလေလသာလောက်စဗ္ဗဟံရတယ်အတ္တဘောတခဏလေးအောင်ပြထုထောင်းญาติได้แก่ทางจักรสันตะเลลောက်ไปได้เอราโกตะดิกระโดดะเปี่ยวกว่ามาสู้ยิงน้องโดเดเมชีมาตะคาตุบิดอชุชุแว่แว่ยกทาตะโกดิก็เลยยากกว่าเอราเนตะดิจีก็พะยิเมสีตวาคาสะจันมาได้ทางจักรบไสาน้องโดเดมาก็เลยสรบัตติสันตอมิอาติเกสิဗတ္တိဟောတတိကရောရှင်မကြီးသာတော်မိမမိတ်ကြီးတော်ဘိက္ခာနေတယ်ကေစီသဇယတ္တသောတခုတည်းကအာတိရှိပါသလားဘိက္ခာလိုက်တာရှင်မရေသဇယတ္တသုံးတရားလည်းမရှိဘူးလားလို့ကနဆိုပြီးပြောတယ်ဒိဋ္ဌတတိကရောကလည်းဧကတံဒုက္ခတာလိအာတိဧကတံဒုက္ခတာလိသံတဇလေတတိယသံသဇလေလို့ရှိတယ်။သဇေယောမစိတ်သာမိတွေဝါရေနပိုက်တိ။သဇေအေတိကရာတော်မစိတ်သာမိတာကိုကြိုလိုက်ပြီဆိုရင်ဘေဝါရေနကာလတော်လည်းပိုက်တိကြိုရပါလိမ့်မယ်။ရာကုကြိုရင်တော့နှစ်ချိန်ကြိုရမယ်။သဇေပတ္တမစိတ်သာမိဧကဝါရဘေဝါရနပိုက်တိ။သစေအကေဝိဗတ္တံတဲ့ဗတ္တံမစိတ်တမိဓမ္မေချက်ပဲဆိုလို့ရှိရင်တော့ဧကဝါရမေဝတစ်ချိန်ဒီကလည်းတစ်ပိုက်တည်းချက်ရပါလိမ့်မယ်ဂိမ္ပသာမိသာမိသာမိဟောအရှင်တတိစီဂိမ္ပသာမိပါလို့ရပါလေပါမောချက်ရပါလေရာဟုပဲကျူရမလားဓမ္မေတည်းချက်ရမလားအရေးသတော်ကမေးတော့ရှင်မရေသူမချမ်းသာပါဘူးတို့မှဒီတနတ်စားပြီးစားစရာလည်းမရှိတရားတော့အတူတူဘာမှမထူပါဘူးထမင်းစားပြီးတော့ပင်တင်ကြဆိုကွာဆိုပြီးတော့ထမင်းချက်လိုက်ဧရောဓမင်းချက်ပြီးတော့သူရကောင်းတော့ထမင်းစားမှတော့အစင်သက်ပြေသွားတဲ့အချိန်သံတဇလေကိုခုကပြီးတော့လူငါရဝေပုံပြဝေပြီးတော့သာမလို့ပြင်းစင်နေတဲ့အချိန်ဂန္ဓမာနတောင်းပါလိုက်ပဲတတိယဆုံးတော်မူတဲ့နတ်တမှုနိုင်မှာတတိယဆုံးတော်မူတဲ့ဘိသေနဗုဒ္ဓအရှင်မြတ်ခန္ဓာရဲ့ခန္ဓာလီနိရောဓသမ္မာပတ်နိဗ္ဗာန်ချမ်းသာခန္ဓာပြီးတော့နိဗ္ဗာန်ချမ်းသာတဲ့နေရာကထပါနိရောဓသမာပတ်ဆိုတာခန္ဓာရဲ့လုံးလုံးနိဗ္ဗာန်ကိုကြည့်ပြီးတော့နိဗ္ဗာန်ချမ်းသာတဲ့နေနေတာခန္ဓာကိုယ်တော့လည်းမလုံးဘူးဘုံလည်းမပုံအသက်လည်းမရှိဘူးနှလုံးလည်းမခေါင်းဘူးစိတ်တွေစေတသိက်တွေစိတ်တစားရုပ်တွေအကုန်လုံးငြိမ်းပြီးတော့တခါကြောက်ရွံ့ခဲ့တော့အလုံးချမ်းသာတဲ့နိဗ္ဗာန်နဲ့နေတရားကထားလာတဲ့အချိန်ဆိုတော့ဘိုက်ထဲမှာအစားကဘာမှမရှိဘူးအလုံးဘိုက်စာဒါကြောင့်အာရကရာဆရာကဘလဝတိဟုတ်ရောဥဒရာပတ္တလဒစ္စတိဝိညာဟုတ်ကဲ့ဇတိဘလဝတိအာတိသောသာလဟုတ်သည်ဟုတ်ပါဖြစ်ပေသောဥဒရာပတ္တလဝါယေပြန်သောဩဒရပါဏဩဒရပါတလဝန္ဒေကဥဒေကိုတဲ့သာတိကိုရာမိလောင်တဲ့ကဥပေသတိဖြစ်ပြီးတော့နေတယ်ဝန္ဒောတခါတည်းနဲ့မိနဲ့မြိုက်တယ်ဆာလောင်မသိဘူးတိတ်ချေအဲ့ဒါဆာလောင်မသိဘူးဖြစ်လာတဲ့အခါဘေဇေကဗုဒ္ဓကဒိဋ္ဌဇေကုရှင်ညာတော်နဲ့ကြည့်လိုက်ရဲ့ဒီနေ့ဆုံးကိုညမှာဖြစ်တယ်ဆ
ောင်းမရဘူးဆိုတဲ့ပိစိကဗုဒ္ဓအရှင်များပြိဋ္ဌာန်ဆံရမယ်အဲဒီတော့ဒိဗ္ဗစေကုဏ္ဏကြီးလိုက်တော့သဘုတ်တဲ့ကျောင်းတော်ပေါ့အကောင်းဆုံးဗာရာဏစီမြို့တွေဗာရာဏစီတန်းကြီးကြီးငန်းတော့ခေါင်းပါဆိုင်ရစာပါချတဲ့အတွက်လူတွေတခါတည်းအသေးနေကြတာမရဘူးဒီတော့ကုဏ္ဏကပြောတဲ့တေမိသာဇမားရောက်တော့အားလည်းတမင်းစာကိုပြင်စင်နေတာကိုဒိမစိတ်ကိုရွှေညံတော့ပိတ်ကားပေါ်မှာတည်းချာချာကြီးပေါ်ပေါက်လာခဲ့ပြီဒီတော့တေမိမိသားစုသတ္တတရားရှိသလားငါကြောက်သွားရင်လူနိုင်မလားမလူနိုင်ဘူးလားဆိုတာပိစိကဘုရားကကြည့်တယ်လေဒါကြောင့်တန်တန်တရားမရှိဘူးဆိုရင်သူတော်ကောင်းတွေရောက်လာမှာမဟုတ်ဘူးသူတော်ကောင်းတွေရှင်းကြမှာမဟုတ်ဘူးတန်တန်တရားရှိတဲ့ပုဂ္ဂိုလ်တို့ရဲ့ဌာန်ဘာပေါ်တာလဲသူတော်ကောင်းတွေရှင်းကြတာတန်တန်တရားသိရင်ရှိတယ်ဒါကြောင့်တန်တန်သူကိုဧတိသိကိတံဒီဝါမမသေတံကာတုံဧတိဒီမိသားစုတွေအားတန်တန်သူပေါ်တာတရားရှင်းကြနေသလားမမဟာအာသင်္ကာလောလူကိုအတွက်တာလုံးပြုတော့ဖို့ရလက်ကိတာတိဝတ္တနိုင်ကြပါမလားငါဆုံးကကြွသွားရင်သူတို့လောင်းလူနိုင်ပါမလားကြည့်လိုက်ရတဲ့အခါသမတဘာဝေသဒိဋ္ဌဝါသမတဘာဝေသဒိဋ္ဌဝါသူတို့အလုံးလူနိုင်တယ်လူနိုင်တဲ့လူကျင်တဲ့သူကိုရဆင်တဲ့တရားတရားသူတို့မှရှိရတယ်သူတို့ကောင်းတယ်ကိုအသရုံဤတဏ္ဍသဘိပိုင်သင်္ခါယုံပြီးတော့အောက်ကေပိကဇာယံစီပြီးတော့ပြေဇာဘုရားရှင်ညတွားတော့ပေါ်လာတယ်။ပြေဇာဘုရားရှင်ကတတိယအရှင်းမှာလာကြတယ်ဆိုရင်တတိယကကြီးလိုက်တယ်။ဟာပြေဇာဘုရားအရှင်းညတဘာပါလား။ငါဒီသမင်းကိုငါဆားလိုက်တယ်ဆိုရင်ငါတစ်ထပ်ပဲဆားရတယ်ဆားပြီးတော့ငါတေးရမှာ။အခုတော့ပြန်တမင်းကိုငါမစားတဲ့ဒီပိစိကဗုဒ္ဓဆရာကိုလူတတ်တယ်ဆိုရင်ကမ္မကမ္မရေရှိပြီတော့ကောင်းပြုလို့ငါခံစားရမယ်။ဒါကြောင့်ဘောရောငါတရားပဲသူဒီတမင်းကိုမစားတော့ဘူးပိစိကဗုဒ္ဓဆရာတော့မယ်သူလိုက်တော့မယ်။ဒီဆာလောင်ဘုဒ္ဓတဲ့ဘေးတွေငါဘုဒ္ဓတဲ့ဘေးတွေနောက်တော့ငါမှကြုံကျင်ဘူးဆိုပြီးတော့စင်လာပြီအင်္ဂါကိုစင်လာပြီတော့ဘေးစင်ကဗုဒ္ဓရှင်ညတ်ကိုဒိဋ္ဌိငါဘာနဲ့ရှင်းဖို့ပြီးတော့ခြေတော်ကိုစီးပေးတယ်ခြေကိုတောက်ပေးတယ်အိမ်ပေါ်ပေးပြီးတော့ရွှေကလတာကျော်မှာပြင်ပြီးတော့ဘေးစင်ကဗုဒ္ဓရှင်ညတ်ကိုကိုယ့်ရဲ့စံစရာပြင်စေတတ်တဲ့ဘက်မှာကနေကိုအစင်သိယူပြီးတော့ဘေးစင်ကဗုဒ္ဓရှင်ညတ်ကိုလောက်ပြလိုက်တယ်လောင်းလို့လိုက်တယ်ဆိုရင်ပိစိကဗုဒ္ဓကတဝက်ပဲလက်ခံတယ်တဝက်သဘိတ်ပိုက်ခါတဝက်လောက်ရောက်ရင်သဘိတ်ကိုပိတ်လိုက်ဒီတော့တတိယကပိစိကဗုဒ္ဓလျှောက်တယ်အယံဧကောဂောတသောဣမံဒွိတကတုံနာတ္တမာမဇံဣတလောကေတေကံကရောဓာအဟံနိရဝတိပန္တာဘန္ဒီရှင်ညဝယအယံဒီတမေဟာဧကောဘုဒ္ဓသောတတိယတယောက်သာကမ္မမတော်လောက်ရှင်မှာဣမံနေတော်ဣမံဒွိနာတိတမေဟောနှစ်ယောက်ဖွဲ့ပြီးတော့ကာတုံနာတကစာဖို့ရမဖြစ်နိုင်ပါမဇ္ဈိမယတေရောအာဣဒံလောကိဒီပိစ္ဆောပါမာသင်္ကံကရောတာမရှိကြောင်းပါတယ်ခရာတပည့်တော်အတွက်ဒီဘဝတော့မရှိကြောင်းပါတယ်ခရာအဟံနိရဝသေတံဓာတုကံဟောပိအာဘယတောလောကနိရဝသေတံအကျွင်းစမရှိအောင်ဓာတုကံဟောပိလို့လိုအပ်ရည်ဤဘဝတော့တည်ရှောက်တာပြေတော့သဗ္ဗံတမေတဘကံလောကောသဗ္ဗံပါတံတမေတဘကံလောကောအာသတိပိစိကဗုဒ္ဓဆန္ဒကိုပေးလိုက်ပါလေပိစိကဗုဒ္ဓဆန္ဒကိုညီညွတ်စွာနဲ့ညံ
တ်ပြမျိုးတို့ပြီးပြီးတော့စုတောင်းတယ်ရှင်ဘုရားတပည့်တော်တို့တိုက်ပြီးငါ့ဘောခေါင်းပါလေပြေကျောက်ဆရာတောင်းလိုက်တာကြောက်ခမန်းပြီးပါလေဘုရားဒါကြောင့်ရှင်ဘုရားတပည့်တော်တို့ဟာဒီဘေးကိုဒီအချိန်ကဆက်ပြီးတော့မတွေ့ရှင်ဘုရားမတွေ့ရှင်ဘုရားဖြစ်နေရတာတရားနေတိုင်းဘောဝတ်ဘောဝတ်တိုင်းပါဒီလိုငတ်တယ်ဆိုတဲ့ဘေဆိုကြီးနဲ့တွေ့ပါစေမကြုံရပါစေမပြေရပါစေတခါတလားအရှင်ဘုရားပြီးတော့လည်းပဲဒီသဗ္ဗိကြီးကတထောင်ကျော်လောက်1250လောက်လောက်ထားတဲ့သဗ္ဗိကြီးအသစ်တွေတန့်ခြင်းပြီးတော့တပည့်တော်ကောင်းစီပြီးသဗ္ဗိကြီးရဲ့တဘဝကတပည့်တော်ကောင်းကင်ဝေါ်ကြည့်လိုက်တဲ့ဆိုရင်ဟန်လို့လို့တလေးမီစပါတယ်သမတိလေမှာအကုန်ပြီးမရသေးဘုရားတပည့်တော်သိလို့မကုန်ဘူးလို့မခံဖြစ်မရသေးဘူးဖြစ်ရပြန်ရဘဝတိုင်းဘဝတိုင်းမှာလည်းဒီသတိမရဒီကျွင်းမှဒီအလုံးစမားနဲ့အတူဆုံးစီရပါစေလို့ဆုတောင်းတယ်တဲ့တထေးကြီးအန္တလို့ဗိုက်ဆာလာကြီးရဲ့ဆာလာကြီးရဲ့လို့ဟောနေတဲ့တထေးကြီးကသူမစားနဲ့သူလိုက်တာကိုမေးပြီးတော့အထေသရောကကြည့်နေရတဲ့တက္ကသတိရပြီးတော့ငါလည်းမစားတော့ဘူးသိရင်သိလို့သိတော့ကျွန်တော်အသက်ဆုံးပြီတော့ငါလည်းလူတော့မယ်ဘေဇေသာဟုတ်လားရှင်ရယတံဘဘတ်ကိုမိမိရဲ့တမက်ဘက်ကလူတော့ပြီးတော့ရှင်ပြတော်လောင်းကိုလိုက်ပါသေးပြီအတ္တနာဘုဒ္ဓသာမေဇေသာဘုဒ္ဓသာသတ္တောပဋ္ဌာနဘက်ကပင်သည်ကိုယ်ရဘုဇုကိုပြည်စရာဘုရားဆင်းရဲကောင်းပြီးသူလိုက်ပြီးတော့အရှင်မြတ်ဘုရားတပည့်တော်ကြီးမှုလိုက်တာဟောအကပြည့်တဲ့ပြည့်စုံရတဲ့ဒီအကပြည့်ဒီကနေ့ကစားပြီးတော့ဘယ်ပါစေတပါးကြီးဖြစ်ရဘဝသာသနာဓမ္မလည်းတပည့်တော်တို့အကဘေးနဲ့ကလေးမှာမကြုံရတဲ့ဘုရားပြီးတော့တပည့်တော်မှာခမန့်တူချက်ပြီးတော့ခုခလှုပ်နေမယ်ဆိုရင်ခုတဲ့နေရာကအမြဲတမ်းပြီးပါလေတပည့်တော်ခမင့်တို့ကအခါမှလူလို့မကောင်းနိုင်တဲ့ကုသိုလ်မျိုးရပါစေဗျာသံဃာဘဝမာတိတေတိသတိရွှေမတိကြီးကျော်တော်မူအတူတူပြစ်မရစေလို့ဘေးစင်ကဘုရားကဆုတောင်းဘေးစင်ကဘုရားသံဃာဘဝမှာဆုတောင်းတယ်နောက်တစ်ခါသူရဲ့သားတတိယသားကလည်းကြည့်နေတယ်ငါလည်းမစားတော့ဘူးဒီတမဲစားတယ်သိမှမထူပါဘူးဆိုပြီးတော့ဘာလဲလူမဲဆိုပြီးတော့တတိယသားကလည်းလူပဲလူကြီးတော့တတိယသားပဲနဲ့လွဲပြရစေလို့ဆုတောင်းတယ်နောက်တစ်ခါအဲ့တလုံးကိုထဲအသပြားတစ်ထောင်ပြီးအောင်ထဲလိုက်တယ်ဆိုရင်ထိုအသပြားအဲ့တဲ့ကလူသမားလူတွေကိုနိုင်ပြီးပြုလို့ရှိရင်မကောင်းနိုင်တဲ့ပုဂ္ဂိုလ်ဖြစ်မရသေးပြီးတော့ဒီရပေဒီရပေဒီဇနီးကြီးကြီးတော်နေတဲ့အတူတူဆောင်ပရစေစူတောင်းတဲ့ရှင်မကလည်းနာပဲလူတတ်တဲ့နာပဲလွယ်အောင်စူတောင်းတဲ့ရှင်မကဇပန်တတဲ့ကြီးကသာလူသမားလူတွေကိုလူမကုန်ရစေနဲ့ပြီးတော့လည်းပဲဒီနဲ့ဒီရောက်ခမမိသားစရေဒီကြည်ကျွန်းတော်တဲ့အတူဖြစ်မရစေဆိုတောင်းတယ်။နောက်တစ်ခါပုံနာကျွန်းကလည်းသူတို့မစားတော့ငါလည်းမစားတော့ဘူး။ဒါကကောင်းမှုကငါလူလိုက်ရောက်လဲဆိုပြီးတော့ဒေသကဘုရားတန်တော်ဘာမှမိမိအဖို့အဆုဓမ္မကတော့အကောင်လုံးကိုလောင်းလူလိုက်ပြီးတော့ဒေသကဘုရားကိုဆုတောင်းတယ်ဒီအခါပဲနဲ့တပည့်တော်မတွေ့ပြရစေနဲ့။ဘိဓောလည်းပဲတပည့်တော်သည်ဖြစ်ရဘဝဖြစ်ရဘဝမှာတပည့်တော်လက်တစ်ချောင်းထောင်လိုက်တာနဲ့ဘေးကဘုဘကသုံးချောင်းဒီဘက်ကသုံးချောင်းအလိုလိုထောင်ပြီးသားဖြစ်ပါစေတဲ့နောက်တစ်ခါတပည့်တော်ဒီအရှင်မိသားစုတည်းအတူတူဆုံးပြေပါရစေဆုတောင်းဒီပုံနဲ့သုတောင်းတာကိုအထက်ကရာဆရာကဘာပြောလဲဆိုတော့တန်တိဝတ္တံသေနာသနာပရိဒ္ဓနပတ္တောကတောပမတ္တောပိသမိကေလူတိနေရေနာဣမေဝမေသမိကဝါတုတိပတ္တနာမကပတိတဲ့သောတပုံန
ဒန္တိဝတ္တအဲ့ဒီနဲ့မသင်္နာပဋိဌာနတဲ့စေဘောကြောင့်ကြီးရဲ့ယာတုကိုပတ်တဲ့တော့တောင်းတာမိတော်လက်တော်ရဖို့ရသမတော်ပြီးစွမ်းနိုင်ပေမဲ့လို့လည်းပဲသာမိကေသူအရှင်တို့ရဲ့အဘောမာတိနေဟေနာချစ်ခင်လက်တနာတရားကြောင့်ဤမေယေဝမေသာမိကဟာယတိအချက်တကယ်တော့လည်းဟောတုအတူတူပြပရစေဣတိဒီလောပတ္တနာပတ္တပဲသူစုတောင်းလိုက်တယ်ချစ်ခင်လက်တနာတရားတော်ဆိုရဲကြည်စံကြောင့်ဘဝကလွတ်မြောက်အောင်ဘဝဘောကလောကတဏ္ဍာသန္တရာမှာလူခြင်းနဲ့စုပြုလို့တောင်းရနိုင်ပါလေကြတဲ့ဒီကြည်ကြောင့်ဘဝကိုပဲသူများစုတောင်းတယ်အသရောမိသားစုပါရောက်စုတောင်းပြီးတော့ပြည့်စုံတာဗုဒ္ဓအစဉ်ကအေစီဓမ္ပန္တိတန်တောင်းချတိုက်ပါမေဝသမိုင်းဇတုသံဒီကုရဏုတံကပ္ပသံလောဘနာရတောယတအေစီတံဟောတိအေလိတိပြာစီယတတောရှာတော်ပဋိဌာတကြောင့်ချတာမြောင်းလာပင်တောင်းတာရေလံစုပါအပ်သောတောင်းချတဲ့လူတောင်းချတော့မှကံတဲ့လူဧဝရတောင်းတဲ့သုတိသမိစ္ဆတုပြေစုံပါစေယတာဟုပါဘုံစုအပေကဲတို့တဲ့ဘုဟောကသံတို့ပါဏရတယတာပစေအာယလတိဝံဒီဝတ္တုသင်္ကပ္ပတေလို့လို့ကျက်လက်ကောင်းမြတ်တဲ့သုတိတိသမိစ္ဆတုပြေစုံပါစေနောက်တကတဲ့တို့တောင်းတဲ့သုတိတဲ့မတိသောတိရာတော့ယထာအစီတံပတိတံတို့ကြက်ပါဘေဝသမိစ္ဆတုသတ္တေကိုရံတုတေကပ္ပမတိသောတိရာတော့ယထာသင်တို့တောင်းတဲ့သုတိကလာတိဝန်တို့ပြည့်စုံပါစေသင်တို့တောင်းတဲ့သုတိကသင်တို့ကြံစီတောင်းတဲ့သုတိကမဏိဇောတိရတ္တလို့ခေါ်တဲ့ဗုဒ္ဓမြတ်မြတ်ရှင်ဒုတ္တရပိတကယ်သူဗုဒ္ဓမြတ်မြတ်ရှင်ကဒုတ္တပိစွမ်းနိုင်ပြီတကယ်သူသင်တို့ကုသိုလ်ကဒုတ္တပိစွမ်းနိုင်ပါစေသုတိပြီတော့ဘေဇေနာဗုဒ္ဓရှင်များသည်ဣမေမံပါဏသူရဲ့လက်ထဲကျွမ်းပတ်တာမယ်ဣမေဣမိသံဆုံးကားရဖို့ဒီမံငါ့ကိုပတ်တာသူဟိမဝန္တတောင်းနန္ဒဝုလိုင်ရောက်သည့်တရားမြင်ကြပါစေဣတိသောဒိဋ္ဌိတော်ဒိဋ္ဌပိဏတတမိကောင်းကင်ခရိကကြွားသွားခဲ့ပါပြီဣဇိကဗုဒ္ဓရှင်ကလည်းပဲမိသားစုတည်းငါ့ကိုဟိမဝန္တတောင်းနန္ဒဝုလိုင်သူကိုရောက်တဲ့အချိန်တွေ့မြင်ကြရပါစေဒီကြွားသွားတာကကောင်းတဲ့ခရီးကဇာယစီပြီးတော့ကြွားသွားတဲ့ဒေဇင်ကဘုရားရှင်ကတော့လည်းစီပြီးတော့ပြီးပြီးတော့ပို့ပြီးတော့လည်းကြပြီးဝိရဲလည်းကိုစမ်းသတော့အရှင်တော်တွင်မှာပဲအရှင်မြတ်ဒီနန္ဒမှုလှိုင်းသူရောက်သွားပြီးတော့အဲ့ဒီမှာဒေဇင်ကဘုရားရှင်ကငါးရာတို့သောတတလိတ်တဲ့ကိုခွဲဝဲထူထမ်းလိုက်တာဣဇိကဗုဒ္ဓရဲ့တကူကုန်ကျေစုကြအကောင်းဆုံးလုံလောက်ပြီးတော့အာလုံးသောဣဇိကဗုဒ္ဓနဲ့ဆောင်းပြေးပြေးစုံစုံသုံးဆောင်ရတာမြင်ရတော့အလွန်ဝမ်းသာကြဒေရဇင်မရဲ့သေးပြောပြီးမဆရာရဲ့လက်သေးပြောပြီးရေပဲတောက်တော့တယ်ဆိုပြီးတော့ပေါ့ရေပဲဝါတော့တောက်ပြရတယ်ရေဝါတောက်ပြီးတော့တထိပ်ကြီးရဲ့အိတ်လိုက်တာအိတ်ပြောသွားတယ်တတိယဓမ္မလေးဘုဟုတေချာစီပြီးတော့မိဘကြောင့်ပါတေချာတဲ့ထားဒီလိုတတိယကြီးကညတဲ့ကြရလို့လားညနေစည်းစားနေဝင်ဟိတယောစေမတတိယကြီးလို့လားတော့ဘာပြောလိုက်လဲဆိုတော့ဗတိအတိဝိယသတောမိအတိယံကောဩကလိယတလေသမကလိုက်တာနေပြီဗတိဟောရှင်မအာမတိဝိယရောယသာတောမိပိုက်စားတယ်ဘိုက်ကလောင်ထောတော်စားတော်နေတယ်အတိတောဩကလိယတလေတမေဥပ္ပမဓမေဥယအောင်မှာ
ဓမ္မဥရဲ့အထဲမှာဇာမနသိဒ္ဓါနိဥကတ်ကလေးဂျူးမြတ်ဝိညာဉ်အတွက်အကြံကလေးဥမှာအောက်ချင်မှာတတ်နေတဲ့ဂျူးကလေးအကျွင်းကြံလေးများအတိနုဘောမရှိဘူးလားအတိနုဘောမရှိဘူးလားရှင်မယေဥရဲ့အောက်ချင်မှာဂျူးလေးများတဇာတလေးများနဲ့ဒီပါကမကြံလို့လားဘိုက်စားလိုက်တာနဲ့အောက်ချီပြီးတော့ပေးစမ်းပါလို့တောင်းတဲ့တည်းကြီးကအဲ့ဒီတော့တည်းကတော့လည်းမရှိဘူးဆိုတာကမပြောရဘူးငါအိုးကိုဖွင့်ပြီးတော့အောက်ကလေးကိုဝရိုက်သွားအစိတ်ကံမင်းအောက်ကလေးအိုးကိုယူပြီးတော့ဝိပရိမဖွင့်ကြပြီးတော့အစိတ်ကံမင်းဒီမှဒီမှကြည့်ပါတော့ပြောပြမယ်ဆိုပြီးတော့မိဘကြောင့်လည်းဝေဒွားအိုးကိုယူလို့ကြည့်လိုက်တော့အိုးရဲ့အဖို့အပေါ်ကိုကြွတဲ့ပြီးတော့နေလာတယ်ဓမ္မဒေဝသုမနာမကုလသတိကဝဏ္ဏသဗ္ဗတကံပူရဩကလေတိဒါနဩကေမိဒ္ဝါတာတိတေတာဝတေဟောအတ္တိအနမပဲသုမနာမဟုလသတိကဝနသမြတ်လေးပန်းကုန်အစေနတုတပတ္တာအမင်းတေဟာဥရာဥရမတိတေဩကလေတိဒါနဩယေအဘောဟောဩကေမိဒ္ဝါကြွစီသဗ္ဗိဒ္ဝါတာတိဖြစ်နေပါလေအတ္တလေးအတ္တလိုဖြစ်ပြီးနေတာလေဓမ္မေကိုကဓမ္မေနေခါအဖို့ကြွတဲ့ပြီးတော့ကိုဖုံးအဖို့ဓမ္မေပေါ်မှာကိုဖုံးလေးကြွားပြီးတော့အဖုံးလေးပွင့်ပြီးတော့အင်းကကြီးလိုက်ကိုကိုလေးပြင်ပြရအဲဒီတော့တည်းဆိုတော့ကိုဖုံးကဏ္ဍလေးကြည့်လိုက်ကြတယ်အမေလေးလှလိုက်တဲ့စာဓမ္မေနေဓမ္မေနေလှလှနေတကယ်တော့တရားနဲ့ညာလေးပန်းတော်ပေးလို့ပန်းရောင်ကလေးတွေတန်းပြီးတော့တရားနဲ့အဲလိုအထက်တန်းစားကြတဲ့ဓမင်းတွေကပြီးပြီးတော့ပေါက်တယ်တဲ့အဲဒီမှာတတိယကောင်ကဝန်သာလိုက်တာတစ်ခေါက်လုံးပြီးပြီတဲ့ဟောပြီးတော့ဩဋ္ဌေဟိသမိသဘေဩဇေသမိဩဇေဩဋ္ဌေဟိသသဗ္ဗသသဗ္ဗဒါနနာမကတ္တပယုတ်တံဒါနနာမဒါနဆိုရင်ကတ္တပယုတ်တံပြုလုပ်ကိုသိလက်ခံတတိယဒါသာဒါနအကျိုးပေးပြီးကျုပ်တို့မှာဒါနအကျိုးပေးပြီးဩဒိတံမိဘုံစတုဩဒိမတံလည်းဘုံလုံးပြည့်ခဲ့ပြီအရှင်တတိယမေသုံးဆောင်တော်ဘုရားလို့တတိယကရောဒါနကလည်းတားတော့နှုတ်ပြီးတော့အာပမကြောင့်ခုကပ်ပြီးတော့ကျွေးတယ်ကာဗနဲ့အပြင်မှာဆွေးမနဲ့အတူတူသူလဲစားတယ်စားတယ်နဲ့ဒိဋ္ဌာဒိဋ္ဌာတဏှာပိယတိသဗ္ဗေဘုံဝေမူရိတ္တလိယမေနေဝဘုက္ခပူရေသူဂိဋ္ဌာဒိဋ္ဌာတဏှာဘုက္ခတတရားတဲ့ဘုက္ခတတရားတဲ့မကခိယတိမယောကြံပြည့်ရတယ်ဘုံဝေမူရိတ္တလိယမေနေဝခြေလုံးကပြည့်ရတဲ့အတိုင်းပဲလေယဘုံတတ္တဗံပူရေသူခုတဲ့နေရာတိုင်းခတ်တဲ့နေရာတိုင်းမှာတစ်ခါပြန်ပြန်ပြီးတော့ပြည့်ပြည့်နေတယ်ခတ်လို့မကောင်းဘူးအဲ့ဒါနဲ့ဘုံနာလေးရှင်မိသားစုတွေစားပြီးမကောင်းဘူးအဲ့ဒီတော့မှသမီးလိုချင်တဲ့လူအကုန်လားလို့စီလဲခိုင်းလိုချင်တဲ့လူအကုန်ပြီးမကောင်းဘူးတဲ့ဒါနာအချုပ်ပေးနေပြီအသရောကျုပ်ပေတော်တတိယကြီးတော်မိသားစုကလည်းဖြစ်တော်စပတိရေသွားကြည့်ကြအောင်စပတိရေသွားကြည့်စပတိရေမလျာတလေးကြီးစပါးနဲ့အောင်ကြည့်နေတာအသရောဒါနာကအကျိုးပေးတယ်တဲ့အဲ့ဒါကတော့ယဟန္တာအနာကနိရောဓသမာပတ်ခန္ဓာရဲ့ဝင်စားရတာနုထကလည်းပုဂ္ဂိုလ်ကိုလူရဲ့ဒီကနေ့အကျိုးပေးတယ်သို့မဟုတ်ခန္ဓာရဲ့အတွင်းမှာမောချတတိဖြစ်ကိုဖြစ်ရမယ်။နိဗ္ဗာန်နဲ့ဆက်စပ်ပြီးတော့ဘယ်လောက်ချမ်းသာလဲဆိုတာကြည့်။နိဗ္ဗာန်ရဲ့တတ္တတိဘယ်လောက်ကြီးကျယ်တယ်ဆိုတာကြည့်။ဒါကြောင့်ပုသောရဲ့တတ္တိနိဗ္ဗာန်ရဲ့တတ္တိအလောကြီးကျယ်တယ်။
အဲ့ဒီလိုမတိတိတို့မိသားစုတွေအဲ့ဒီဘဝမှာလည်းဒါနတွေအသက်ထဲဆုံးပြုတော်မူတဲ့ဒါနကောင်းမှုတွေနဲ့ပြောင်းဝေ့သွားတဲ့နေပြီးတော့အတ္တတန်စီပြေသွားတဲ့အခါအိမသမိဘုလိုပါလေဗတ္တိယလက်တရိတ္တိဘုရင်နိဗ္ဗာန်တိအိမသမိဘုလိုပါလေဒီအကျွန်တော်တို့ရဲ့မရစေပွင့်ပေါ်ရာဘုလိုပါတာခေတိမှာဗတ္တိယလက်တရိဗတ္တိယပြောမှာတက်တိဘုရင်တက်တိရဲ့ပြောမှာနိဗ္ဗာန်တိကောင်းစွာပါသင်ဖြစ်ခဲ့ရလည်းဒီဒီတစ်ခြင်းဟာဘုရားရှင်ကိုရောင်းသားကြီးရဲ့ဘုဒ္ဓဘာသာဘုရားပွင့်တဲ့ခေတ်မှာဘယ်မှာဖြစ်လဲဆိုတော့ရာဇဂျူတိုင်နန္ဒာရဲ့အပအဝင်ဗတ္တိယမြို့တတိယမှာဖြစ်တယ်အရှိန်တန်လာရင်သူ့ရဲ့ပတိကတော်နဲ့သူနဲ့အတူတူပါရမီစုံစည်းတည်အားတယ်ဆိုတာသူ့အိမ်ပဲရောက်တယ်သာကလည်းဒီသာရှင်မကလည်းဒီရှင်မအလုသမကြည့်တော်ပုံနာကလည်းဒီကြည့်တော်တဲ့မိသားစုဘာရောက်ပြန်ဆောင်ကြရသည်ကုသိုလ်ကောင်းမှုရဲ့တတိယအိမ်နောက်ဘေးမှာလည်းရေစေယုံကြီးတဲ့ဆင်းလောင်းကြီးတဲ့ရေစေယုံကြီးတဲ့ညင်လောင်းကြီးတဲ့ရေစေယုံကြီးတဲ့နွားလာအောင်တန်လာလို့ကြီးတဲ့ရေစေယုံကြီးတဲ့ပေါ့လို့ရေစေယုံကြီးပါဇတ်တယ်တဲ့ကလို့တာကိုရတယ်ဘေးလို့မကောလူလို့မထနိုင်အောင်ဖြစ်ရပြီသူတို့ကသူတို့စံကျင်တို့ဇပတိတွေကိုအကောင်လုံးပန်းချင်တော့ပြတော့ကောင်းစေပြီတော့ဇပတိဝါပါရှက်ပြီးကောင်းကင်ကိုပေါ်ကြည့်လိုက်တာနဲ့တလဲနဲ့တလေးဒီဇာတ်နဲ့ပွားချတော့သမီးကြီးရဲ့ကောင်းကြည့်ရတယ်သူရဲ့ပန်းတလေးဇယအခြေကလည်းပဲအဲ့ဒီလုံးမှာသပြားတတော်တဲ့သူတခါမှမမှုတယ်တတိကရောဇာတ်ဘူးမှာလည်းပဲတပည့်တို့ချက်ခုခတ်လူတခါမှမမှုသူရဲ့ရှင်မှာသုမနာဒေဝီကလည်းပဲဇဘာတတိဇာတ်တဲ့ကျင်ပြီးတော့ဒီလူတက္ကမမှာမဟုတ်ဘုံနဲ့ကြောင်လာတဲ့တက္ကမလည်းခေါ်လိုက်ထွန်ချောင်းခွန်တဲ့ကြောင်ဘာလဲသူရွှေကျူတက်ပြီးတော့ခန္ဓာကန္နာပြင်းစင်းပြီးလက်ထွန်လို့ရှိရင်တက္ကမထွန်လိုက်ရင်ထွန်ချောင်းခွန်တဲ့ကြောင်လူတွေဝိုင်းပြီးတော့ကြည့်ကြတယ်ဒီမိသားစုဘုရားရှိတဲ့မိသားစုဒါနပါရမီရှင်မိသားစုစီကိုဘုရားများစွာလည်းကြွရောက်ပြီးတော့ช่วยได้เตยขอได้เนี่ยไอ้อเจกตรนี้สันดาบรุภามาซวยปุถุกาโมเยอาชิงวันตัตติบะลောက်ปี้ส่งมาได้ซะทัตตราเสียกะตัตตมัตตังโกริมังพุทธานังเปไผโพธังกะตาวามหาเจนะอกกะเนตะกีนังหาเจนะตะลิส่งเกตวาเอวะเอวะปัตติปุเรตวาปัตตาตะเนตะတန်တနာကိုရဲတော်ဘဒုမလက္ခဏာနိဗ္ဗာန်တိဓတိကအာတတနာကိုရဲတော်သံတလက္ခဏာနိဗ္ဗာန်တိဒါသတုသန္ဓဘဒုမဆိုတဲ့တတိကရောကြီးဗောရိမဗုဒ္ဓံတံပိရှင်းမယံရှင်ကိုရောတန်ကြီးတို့ရဲ့လက်ထက်မှာဘုရားဒိတ်ကိုသံဃာတယအာတနာဆင်းနေတော့ဝါမဒေနလေဝိလံပြင်တဝကလေဝပြင်အောက်ခလေတေသွန်ဇတောဘောဒေကိတာအောက်ခလေသွန်ဇတောဘောကိုင်းနိဒောဒေကိတာတေနလေအလက်နဲ့ကလေးဆုံးရွှေစုံကိုကဲတဝါသွန်ကတိတော်ဟိဝပြမတိတတ်တယ်ပါတိယသမနာတော်ရှင်တဲ့တပိတ်ပြမကိုရေတဝါပြည့်စီပြီးတော့ဗန္ဓတာသောနေကိုဒိဋ္ဌတ္တကောင်းလုပ်ခဲ့တဲ့အတွက်ကြောင့်မတော်ဝါမဟာတ္တနာလေဝဲလေဝပြမဘုရဲ့ဘာဗဒ္ဓမလက္ခဏာဗဒ္ဓမကြာဝိသနာနဲ့ကြည့်ရတယ်ကြည့်ပြီးတော့နိဗ္ဗာန်တည်းပေါ်ပေါက်ရောဖြစ်တယ်အဲ့ဒီမိင်္ဂကတတိယတတိယကတော့သာတ္တဗဒ္ဓမရဲ့ဘယ်ဘက်လဲဝါပြမဗဒ္ဓမကြာဘာလက္ခဏာအပြည့်ထင်ရှားတယ်ဘာဖြစ်လို့လဲဆိုတော့ရှင်ဘုရားရှင်ကိုရောင်းကြီးတို့ရဲ့လက်ဓမ္မယတ္တကတော့
စင်ကတဲ့ကိုဘယ်ဖက်လက်ကဆောက်ကိုမှစီတို့ညာဖက်လက်နဲ့ခတ်တာတက်ကလောင်းနေတဲ့အတွက်ကြောင့်ဘယ်ဖက်လက်ဝါမှာဘုရားမှာကြာပန်းတည်းအကြည့်ညာဖက်လက်ဝါမှာလာဝန်တတံအပြည့်ထင်ရှားနေတယ်ဒီတိုင်းနဲ့တကိနာအာဒတလံကိုရိပ်ပါဇာတလက်ကနာလိုက်ပါပြီတဲ့ညာဖက်လက်ဝါပြမှာလာဝန်တတံပေါ်နေတယ်ဘုံကပါရမီတွေနောက်တစ်ခါဘယ်ဘက်ချီဘဝမှာလည်းပဲဘဒုံမှာကြာဝဲတဏအပြည့်ထင်ရှားပေါ်နေတယ်ညာဘက်ချီဘဝမှာကြာတော့လာမင်းရဲ့တဏထင်ရှားပေါ်ပေါက်နေတယ်အတ္တကတော့ပြန်ပါလဲဆိုရင်တဏ္ဍာရောရှင်တတ်တဲ့ကိုဆုံးကံသွားလာတဲ့တဏ္ဍာရောရှင်တတ်ပြီအဲ့ဒီတဏ္ဍာရောရှင်တတ်ပြီလို့ရည်စိတ်ကလေးနဲ့ရည်စိတ်ကစိတ်ကလေးဟောချောင်းမှဒေချောင်းမှပြီးတော့တခါတည်းကလူခဲ့တဲ့အတွက်ကြောင့်ခြေပေါ်မှာတစ်ဖက်ပါလေ။ကြာဘန်းနဲ့လာမင်းရဲ့အရေးတည်းကထင်ရှားပေါ်နေတယ်။တာသာယိမေနာကာရလေလက်ဆန္ဒဘဒုမတိနာမကရလူ။ဒါကြောင့်ဝိကရိကပဲသူ့နာမည်သူ့ယူလာတဲ့ဘုံကပါရမီရှင်မလေးဆိုပြီးတော့လက္ခဏာတတ်တဲ့ဆရာတွေကသာတပဒုမတဲ့ဘဒုမကြာဘတ်နဲ့လက်တစိအမှတ်သားပိုင်ချင်းတတိမလေးဆိုပြီးတော့နာမည်ပေးခဲ့တယ်ဒေရသူတို့မိသားစုတရားသတ္တကေရဟာတ္တောတိတို့တော်ဘုရားရှင်ကိုယ်တော်မြတ်ကြီးကြွားလာတဲ့ကြာတော့ဘတ်တို့နတ်တော်ဘုရားကမ္မနာခရီးပြောဆိုကြမယ်ပရိသတ်မင်းပြောကမ္မနာပရိသတ်မင်းခရီးပြောဆိုသွားကြစို့ဘုရားမြတ်စွာခရီးကြွချင်တာတော့ဘုရားမြတ်စွာကိုကျိုးဆိုကြရဲ့တဲ့အဲ့လိုမျိုးဆိုသွားကြတဲ့မှာတိတ်တိတ်ေကမသွားနဲ့တာဘုရားရှင်ကိုရောမြတ်ကြီးကဘာမလို့ရညာမလို့ရလို့ပြင်းပြတဲ့အကိရိယာဝါဒရှိတဲ့သင်တို့ကတော့ကိရိယာဝါဒသမားမသွားနဲ့လို့တတော့ဘုရားမရဘူးဒီတော့ဘုရားတဲ့ဆိုတဲ့တွေ့ဘုရားမဆိုအောင်တရားဟောဒေသနာဝတာတိဘုရားတဲ့ဆိုရင်တရားတော်များဝါဒရတဲ့ဝေဒနာဆုံးပါသောတာပတိပလိသူသောတာပတိဘောဓတာပဋိဒေသူပြည်တော်ကိုဘုရားရှင်ရဲ့တရားတော်ကာရတော်ဒုရမီသာသုခရာတော်တော်မိတ္တကတတိယကသောတာပန်ဒီကေတဲ့မိတ္တကတတိယဇတိတတိယကတော်မှာသန္တဘဒုမနဲ့သောတာပန်ဒီကေတဲ့သတ္တိတတိယဇယတတိယကသောတာပန်ဒီကေတဲ့တတိယဇယတတိယကတော်သုဝနာဒေဝီလည်းပဲသောတာပန်တေဇယယတတိသမိဖြစ်တဝိသကာအရဏိသမိကလေးလေသောတာပန်ဒီကေတဲ့အလုံးသမပေါတာလေသောတာပန်ဒီကေတဲ့ဒါနကောင်းမှုအစပြုပြီးတော့ဘဝတန်တရာတစ်ချက်ကောင်းအောင်ဥပဝါကိုမှန်မှန်ပြုကျင့်သွားကြရတဲ့မိသားစုတွေအကောင်းသောတာပန်ဒီကေတဲ့အဖေနာရလည်းဘယ်တော့မှမရောက်တော့ဒီကြီးကလည်းပေါ်လာတော့ဆောင်ပါလေထက်တန်းကြတော့ဆောင်ရတယ်ဘုရားတရားသာနာယန္တကသုံးပါးကိုလည်းမင်းဒီနိဒါကဘုရားစိတ်ကပူဇော်ခွင့်ရကြပြီဘဝမှာဘာလို့ဒီလဲအကုန်ပြည့်စုံခဲ့တယ်ဒီတော့တိတ်တိတ်တွေကမသွားနိုင်လို့တားတဲ့အကြောင်းကိုဘုရားကရှောက်တော့ဘုရားနဲ့သာကသုဒ္ဓတံဝိဇ္ဇာမေတိသံအတ္တောပမဒုဒ္ဓတံပရိသံဟိသောဝိဇ္ဇာတိဩဘုဒ္ဓံနေယတံဘုဒ္ဓံအတ္တောပကသံတိတိကလိဝတိတာဝတ္တောဟိယတရာဇေယဟိယတံသုရဝတေဝိဇ္ဇာတိနေတဲ့အဖြစ်ကလေးကိုသုဒ္ဓတံသောတုသတေယံပရေကုဥပိဋ္ဌံတပ်ပါလေအတ္တောဝိဇ္ဇာပဏ္ဏိကျေတံကိုအပြစ်ကိုရောတဲ့ဒီကျေတံကိုအပြစ်ကိုတော့ဒုဒ္ဒသမ
တွေ့ပါမြင်ကမ္ဘာတသမန္တကြောင့်တို့သောတော်သူဓမ္မအပြစ်ကိုမြင်ကိုယ်ဟာပြစ်ကိုမြင်ရတဲ့သူတွေဟာပရိသံသူဓမ္မတွေဝိဇ္ဇာနိအပြစ်တို့ကောဘုသံယထာအတိမ့်သိတဲ့ဝိဇ္ဇာကိုကဲ့သို့အဘုံနာတိလူစုလူဝဲတဲ့မှာပတ်စားနိုင်တဲ့ပုံကြီးချက်ကထောက်လွင့်ပြီးတော့ဉာဏ်ပြောဆိုတတ်ပါလေသတ္တောလက်ပန္တတဲ့ကောင်းကျင့်တတ်တဲ့ဖြစ်ဖို့ဆိုဟာကလေးနဲ့ဉာဏ်လက်ချက်စရာမိမိရဲ့ကာကံကိုဣဒံဝါဒီဝါသိခန္ဓာတဲ့ခေါင်းတော်တိတ်ကဲ့သို့အတ္တနာဝိသဗ္ဗနာကိုအပြည့်ပြည့်ကုန်မှာစာလေတိဟံဆောင်ကပြီးအောင်ဘုဒ္ဓကြားလေတော်မူသတိတည်းတဲ့လောကမှာကြောက်စရာကောင်းတဲ့မိုက်တဲ့လူသားတွေမိုက်ခဲ့တဲ့လူသားတွေဒုညာရဲ့အပြည့်အနှံ့တဲ့ကလေးကိုတော့ပုံကြီးချဲ့ပြီးတော့လူတို့ထဲမှာဖွဲစုပ်ကိုတွန့်တကယ်လို့အပြစ်ပြောကြတယ်အတင်ပြောကြတယ်ကိုယ်မှကြီးတယ်ကြီးကျယ်တဲ့အပြစ်တော့မမြင်တတ်ဘူးဘာနဲ့တူလဲဆိုတော့ငှက်ကြောင်းတဲ့ပုံစုဟာငှက်တယ်လန်တတ်တဲ့ပုံကိုသိခဲ့သိရတဲ့လည်းဖုံးထားပြီးတော့ငှက်တယ်ကိုထောင်မကောင်းဘူးအမှုကိုလုပ်လို့ကိုယ်အပြစ်ကိုလုံးတာနဲ့အမှုတို့အပြစ်တွေဖုံးထားပြီးတော့သူများအပြစ်ကိုတော့မြင်တတ်တယ်ဆိုပြီးတော့ဘုရားသခင်ကပြန်ချတော့ပုံရိုက်တယ်။ဒါကြောင့်ဘောလောကမှာသူများအပြစ်ကိုမကြည့်ဘဲနဲ့ကိုယ်အပြစ်ကိုကြည့်ကြည့်ပြီးတော့ကိုယ်သာသနာဘဝဘဝကပါလာတတ်တယ်လောဘဆိုတာမနုဇဉ်လောဘကြီးတယ်မေဇရိယအပြစ်ခန္ဓာကနာစိတ်ဆိုတတ်တော့သာသာလာအမှုကိုကြည့်ရတာအပြစ်တရားကိုမမြင်အောင်ဘုံဝန္တတဘောဆိုတဲ့အမှုကိုအပြစ်ခြေရတော့ပြီးတော့ဒီယုံနာခန္ဓာတို့ကိုမမြင်တဲ့အတွက်မာနကြီးတယ်မာနဆိုတဲ့အမှုကိုပြစ်စားတယ်ဒီလေသာကိုပြစ်တယ်ပေါ့နေနိုင်တယ်လည်းအာဒီတော့မိမိဘဝခန္ဓာကိုလည်းပဲယုတ်တရားတတရားခန္ဓာ၅ပါးနဲ့ဖွဲ့စည်းထားတဲ့ယုတ်နာဖွဲ့စည်းတဲ့ခုလို့မြောင်ကြည့်ရတယ်။မြောင်ကြည့်ရတော့ဒီယုတ်နာခန္ဓာဖွဲ့စည်းကြည့်ရခုအလိုလိုက်ခုအချက်ကိုဆောင်တဲ့တရားဟောဖို့အနတ္တတရားခန္ဓာတိုင်းခန္ဓာတိုင်းအချိန်တိုင်းအချိန်တိုင်းပြည့်စည်နေတဲ့တရားကိုယ်ကြည့်ဒီဖြစ်စေမကြည့်ဒီဖြစ်စေကြည့်လို့မြင်ဒီဖြစ်စေမမြင်ဒီဖြစ်စေခန္ဓာကြီးကတော့ပြည့်စည်နေတာပဲယုတ်တရားနာတရားခန္ဓာ၅ပါးတဲ့ချိန်တိုင်းဆိုချိန်တိုင်းပြည့်စည်နေအဲ့ဒီချိန်တိုင်းချိန်တိုင်းပြည့်စည်နေတဲ့ယောဂခန္ဓာတို့ရဲ့အပြည့်ကုန်မြင်အောင်ကြည့်ခဲ့တဲ့သုဓမ္မအပြည့်ကုန်မြင်အောင်ကြည့်တတ်တဲ့တော့ဘုရားကသင်္ခါရရှိမှဒုက္ခများမဲ့အလေကြမယ်။ကိုယုံနာခန္ဓာရဲ့အဖြစ်ပေါ်မြောင်ကြည့်ရတော့ယုံနာခန္ဓာဖြစ်တဲ့တယ်မြင်လို့ယုံနာခန္ဓာရဲ့ဖြစ်တဲ့ကိုမြင်လို့ယုံနာခန္ဓာပေါ်ပြီးတော့ယုံနာခန္ဓာဆုံးသွားအောင်ကြည့်နိုင်တဲ့ပုဂ္ဂိုလ်တွေဟာအထုံးနိုင်တဲ့ပုဂ္ဂိုလ်တွေဟာနိဗ္ဗာန်ရောက်ပြီးတော့သောတာပန်သင်္ခါရကအနာကဇာတာလည်းဖြစ်လို့ဒုက္ခတဲ့ဇတိဒိညောအင်းချင်းတဲ့နိဗ္ဗာန်ချမ်းသာတဲ့ဆောင်ရပြီတော့ထာဝရချမ်းသာပါတာလေဒါကြောင့်မလို့ဒီကတည်းကဆောင်းလို့တဲ့တရားလေအဓိကသာပြီးတော့အာလောကုသကောင်းမှုရယူကြတဲ့ဘုဗ္ဗေတိယောဂီသူရဇေယပုဂ္ဂိုလ်ပေါင်းတို့ဒီလည်းပဲကောင်းမြတ်သောဒါနကောင်းမြတ်သောသီလကောင်းမြတ်သောဘာဝနာတရားတို့ဖြင့်ဒီနေ့ခန္ဓာကိုယ်လက်ဆင်ခံကြပါစေ။ဒါနသီလဘာဝနာတရားတွေလက်ဆင်ပြီးတော့ကိင္ဃဝါတို့သေစုံတဲ့မှာကဘုဘောတော်ဟောသွားကြတဲ့ဘုရားရှင်ကုရောဉာဏ်ကြီးဒီကိစ္စမှာ
ဘေဇေသာဘုရားရှင်မြတ်ကြီးသည်ဒီတော်အတ္တကာမနာဝရှင်မြတ်ကြီးရဲ့အသီးသီးကြောင့်စံပြောရာဖြစ်တဲ့ဒုက္ခကာတိဒိဋ္ဌိယာပံမြတ်လိုက်ပါကြည့်လို့ရအောင်အတ္တဘိတုကြောရောက်တော်မူနိုင်ကြပါစေတို့တိုင်တော်ရဲ့တရိန်သူပါရမသန္တံပါရသန္တာရဟောကတော်နိဗ္ဗာန်ပါရမကိမံပုရိတံတဏပါရမီပါရမဘောဓိတခာယိပံဒုဋ္ဌံသဗ္ဗလောကောသန္တံကိုနောက်နှလုံးစောင့်သုံးရေးစေအင်္ဂရိကံသံသူလောကပုဂ္ဂိုလ်အများတို့သည်ဒါသပါရမီဘိလူဇာသွားဆိုင်သာဆောင်းဤပါရမီတို့ကောဘုရင်တံဘဝတို့တို့ကိုနှင့်ထားကြမပြတ်စီဘုစိတ်ရည်စုသည်ဖြင့်သူဖြစ်ခြင်းတော်ပေါ်ကြကောင်းသည်ဖြစ်ရန်သန္တာရဟောကတော်သန္တာရချင်းချင်းဘေလဝတ်ဟောကကြီးဓမ္မပါရံတပက္ခမြေတောခေမံဘိသုတံမဂ္ဂာချေတယံလေကိဉ္ကေနသောနိဗ္ဗာန်နိဗ္ဗာန်အောင်ေနယဝေသုတရိသူယတံဘုသံတောသောဝေတောကောပုံညာတေနောမိတေတောဓမ္မေ